ကျွန်တော်ကတွန်းဆက်ရဲ့မင်္ဂလာဆောင်မှာအထံနာမှုပါလို့ဟုတ်ဘယ်လိုကြောက်လဲခက်တာလဲမြန်မာလေးလာပြောတယ်လေကိုကြီးရဲ့အဲ့ဒါရဲ့ MCJ ဘယ်လောက်ယူမလဲမေးရသေးတယ်နော်လို့ MCJ ပါရေမေးစရာလားလို့ကိုမောင်နှမတွေပဲလုတ်ပေးရမှာပေါ့လို့ဟုတ်လက်ဖွဲ့ပေါ့လက်ဖွဲ့ပေါ့ဟုတ်ကဲ့ပါဒါဘယ်လိုဝေစားလေးတော့ချုပ်ပေးလို့သူယောက်ျားတော်သေးချာမမြင်ဘူးသေးဘူးမနှက်ပြင်မီတင်ပါမှသေးချာပြုပြည့်ကြရမယ်ကိုတော့ပြောလို့ပေါ့နော်ဟိုဟိုကတော့ချောပုံညီမလေးကတော့မသိဘူးပေါ့အဲတော့ကတော့ surprise ဖြစ်သွားတယ်ကိုပဲပြူတာအဲကျွန်တော်ကသုံးဆက်ရဲ့မင်္ဂလာဆောင်မှာအထံနာမှုပါလို့ဟုတ်ဘယ်လိုကြောက်လဲခက်ဖြစ်တာလဲညီမလေးလာပြောတယ်လေကိုကြီးရဲ့အဲ့ဒါရဲ့ MCJ ဘယ်လောက်ယူမလဲမေးရသေးတယ်နော်လို့ MCJ ပါရေမေးစရာလားလို့ကိုမောင်နှမတွေပဲလုတ်ပေးရမှာပေါ့လို့ဟုတ်လက်ဖွဲ့ပေါ့လက်ဖွဲ့ပေါ့ဝစားလေးတော့ချုပ်ပေးလို့ဘလို့လေးရောအကောင်းဆုံးပွဲလေးကိုနိုင်စံဖြစ်ပေါ်တာပွဲမှာပွဲတော့ဆက်လာပေးတာအမနဲ့ပြန်ဆိုကျွန်တော်မီတင်ရှိရလေဘလို့လောက်ကြမလဲဆိုတာတိုင်ပင်ကြမှာပါလေချာလေးလုတ်ပေးပါပါဟုတ်အများနည်းတူပါပဲမင်းသမီးမို့လို့ပိုရယ်လို့လည်းမရှိပါဘူးဗျဟုတ်ကဲ့ပါဒါဆိုဆက်လို့အဆုံးပွဲလေးကိုဘလို့လေးရောလက်စ်ပစ်တယ်လို့ပြောတယ်သူယောက်ျားတော်တေချာမမြင်ဘူးသေးဘူးမနဲ့ပြန်မီတင်ပါမှတေချာပြုပြည့်ကြရမယ်ဟုတ်လူပ္ပာစမ်းကောင်းတဲ့အချိန်မှာဒါကိုဒီမာရီကဟုတ်အနုပညာရေသမားရေလို့တွက်ကြည့်ရင်တော့ဗောနော်ကျွန်တော်ပြောနေကြစကားလေးလို့ပဲဒါစမ်းကောင်းနေတယ်မယူလို့ရသေးရေဗောဒါပေမဲ့အင်းမိန်းကလေးတယောက်ရဲ့အသက်အရွယ်ပိုင်းချဗောနေနဲ့တိုင်းတာမယ်ဆိုလို့ရှိရင်ယူသင့်နေပြီကလေးလည်းယူရမယ်အရွယ်အချိန်ကလေးကြီးလာမယ်ဟာကလေးကိုပြန်လှုပ်ကျွေးနိုင်မယ်အချိန်ကိုတွက်ရတာဗောလေဟုတ်ဟာရှိရေညင်လိုက်ရတဲ့ MC ပွဲကတော့တော်တော်များတယ်MC မလုတော့ဘူးလို့တောင်ထင်ကြတယ်မဟုတ်ဘူးလုတ်ပါတယ်လို့เนาะကိုယ့်ရဲ့ဒီမိဘလက်ငုပ်လက်ရင်းလေးဖြစ်တဲ့ MC လုတ်ကလေးတော့လုတ်ပါတယ်လေဘာလုတ်လဲဆိုလို့ရှိရင်တချို့မင်္ဂလာဆောင်တွေညင်းလိုက်ရတာကြတော့တို့ကတစ်နှစ်လောက်ကြုံပြီးငှားကြတယ်လေကျွန်တော်ကတစ်နှစ်လောက်ကြုံငှားတော့3လလောက်အလိုမှလက်ခံတာမရတယ်ဘာလို့လဲဆိုတော့ကျွန်တော်ပြန်ဖြည့်ရမှာအားနာလို့ပေါ့နော်ဇကားရိုက်လို့ရှိရင်ကျွန်တော်ကဟိုအဲ့ရက်မှာနေရောက်နေနိုင်တာမျိုးဇကားရဲ့အချိန်တက်တဲ့အခန်းတွေဖြစ်နေနိုင်တာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်ကဟိုပရက်ရှင်ဘက်နဲ့အများနဲ့တရုတ်ဆောင်တဲ့ဘက်ကိုလည်းကျွန်တော်ခွင့်မယူခြင်းဘူးခွင့်မတိုင်ခြင်းတဲ့အခါကျတော့အလောက်တစ်နှစ်လောက်ကြိုလာ6လလောက်ကြိုလာတဲ့ဟာတွေဆိုလို့ရှိရင်တော့ငင်းပစ်ကြတာများပါတယ်လေကျွန်တော်နားလည်အောင်ဒီ client ရောင်းတေချာလေးရှင်းပြပါတယ်3လလောက်လို့မှကျွန်တော်လက်ခံပါတယ်ပေါ့3လလောက်နီးပြန်ဆက်ကြည့်ပါဆိုတော့တချို့ဆိုလဲစောင့်နေဗျပြန်ဆက်လာတယ်ဗျဟုတ် MC ဘက်ကတော့လက်လျှော့လိုက်တော့မှာလားဘယ်လိုလေးရှိလဲမလျှော့ပါဘူး talent နှစ်ခုလုံးပေါ်မှာတစ္ဆာရှိရှိနဲ့အလုပ်လုပ်သွားမှာပါဟုတ် talent နှစ်ခုလုံးကလည်းအမှုပညာနဲ့ဆက်ဆက်နေတဲ့အလုပ်ဆိုတော့ဟုတ်ကဲ့အဲ့ဒါကလို့လေဟို specific သတ်မှတ်ထားတဲ့ rate တစ်ခုပေါ့လေအဲကျွန်တော်တို့ကဘယ် level ဘယ် rank မှာရှိရဲပေါ့ပြီးလို့ရှိရင်ကိုယ်သတ်မှတ်ထားတဲ့အမှုပညာကြီးနဲ့ကိုကဘလို့ brand မျိုးစားလဲပေါ့မူတည်ပြီးတော့ကိုသတ်မှတ်ထားတာပေါ့နော်အဲ့ဒါဘာနဲ့တိုင်းတာလဲဆိုလို့ရှိရင်ကိုယူလိုက်တဲ့ responsibility ကြီးကိုလုပ်နိုင်တဲ့အတိုင်းတာရဲပေါ့နော်အလုပ်ပေါ်မှာရဲကိုဘယ်လောက်တောင်းပေးရမလဲကိုဘယ်လောက်ပြန်ပေးရမလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ပဲဒီအမှုပညာကြီးဆိုတဲ့အရာကိုသတ်မှတ်တဲ့အတွက်ကြောင့်မဟုတ်လို့ထိုက်တန်တယ်လို့ယူဆတယ်အဲ reasonable ဖြစ်တယ် deserve ဖြစ်တယ်လို့ယူဆတဲ့ client နိုင်ရတော့အဲတုံးကြပါတယ်ဗျဟုတ်ကဲ့ဟုတ်